ตราจีเลียนบารมีเชียนบ้องดูตราจีเลียนบารมีเชียนบ้องดูปยิตาอีเจตสงเจนโตยောက်ยินยรณามญาต้องมามีบาเสียตมะรุโกอุฏัยฐานเลยออกาตะกรอโจภิญญีญาภะภะชโคกรอญาญาอังโอทานะโอทานะโอทานะกายกันวจีกันมโนกันสัพพโลกะทะไตโนอภิโตโกจัปปาทิจิณโยมาตะเตมาอยู่เตยะตะเตยะติเรนะเจตองติญายรณาเตยยรณาตังฆายรณาดีภูโตยรณาโรญัตตังบารุณีอนันทเจสุရှင်ละอุสยามีไทสวาทอมิกินภะกินโหนอมมิมิโรอะโลกีโลกุณะพยาทอตัตติญญาโตโกติญญาเปยะปงทอสินยาตมะโหนันโดนันนา5บาโตอายุเตญญานุละสงโมยุရှိခိုးပူဇော်ဘုမြောမလျော့ကတော့ရရသောကာမဝါစရကုသိုလ်ကံစေတနာတရာပညာဝရိယတို့ကြောင့်မိမိတို့လိုရှိအားတောင်းတအပ်ပါစဉ်အပ်သောမအိုမတရားမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတိန်ကိပြငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းကထောင်900ကိလေသာဘုဒ္ဓအလောင်းတတ်တို့ဤချုပ်ရငိမ့်ရသိမ့်ရဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။သုတိယတိုင်းပြညာအာထုတ်ပါမည်ရှင်ဗျာ။သံဃာတိစိရတိနာသမသေသာတိလံသမယသာမိအနုက္ခံတတဝါသီလံလေးသာမိဂံလေးဒုတိယမိသံဃာလေးဒီဂံလေးမသမသေသာတိလံသမယသာမိအနုက္ခံတတဝါသီလံလေးသာမိဂံလေးတတိယမိသံဃာလေးဒီဂံလေးမသမဣစ္ဆာတိလံသမယသာမိလောကံတတဝါဒီလံဒီသာဒီလံဒီယမဟာဝရာမိတံဝရေထာသမာဓိရှိရာနမောတသဗ္ဗကဝါတောရဟတောသမ္မာသမ္ဗုဒ္ဓတာနမောတသဗ္ဗကဝါတောရဟတောသမ္မာသမ္ဗုဒ္ဓတာThank you.
ုံငါအာမေနပါရှင်ယမာနတိဘာဒာဝိရာမဏိသိက္ခာပရံသမာရိယာမိမာနတိဘာဒာဝိရာမဏိသိက္ခာပရံသမာရိယာမိအာဒိင်္ဂါရဏာဝိရာမဏိသိက္ခာပရံသမာရိယာမိအာဒိင်္ဂါရဏာဝိရာမဏိသိက္ခာပရံသမာရိယာမိအာမေတုမိသာသာရာဝိရာမဏိသိက္ခာပရံသမာရိယာမိအာမေတုမိသာသာရာဝိရာမဏိသိက္ခာပရံသမာရိယာမိဘုဒ္ဓဝါရာဝိရာမဏိသိက္ခာပရံသမာရိယာမိဘုဒ္ဓဝါရာဝိရာမဏိသိက္ခာပရံသမာရိယာမိသုရမေရိယမစ္ဆံဗမရထာနာဝိရာမဏိသိက္ခာပရံသမာရိယာမိသုရမေရိယမစ္ဆံဗမရထာနာဝိရာမဏိသိက္ခာပရံသမာရိယာမိဣရတိဘုံညာအသဝကယံအသဝကယံဝဟဟောတုဝဟဟောတုယံဘုံညာဘာကံဣရတိဘုံညာဘာကံသဗ္ဗတတနာသဗ္ဗတတနာဣမဣမဒရဏိနသဟပြင်စိမကရုဓမ္မနိစ္စဒလံသာရုကံကတဝါအပမဒေနသံဘာဒေသံသောသံဘာဒေသံရှိစီယာနမတောအစီအစဉ်ရံသံဃာတို့ရှင်များဓမ္မမေတ္တာသောစေတနာတို့ပုံနာယူကြဖို့ဖြစ်ပါတယ်။ဒါကြောင့်မလို့အလို့ရှင်များပါရမီရှင်များအားလုံးလဲဝနေရှိပြီးတော့သံဃာပြည့်ရှင်ကိုယ်တော်ရဲ့မေတ္တာသောစေတနာတို့ကိုနာယူမှတ်သားလားဒီနေ့ကနာနေတရားနာဉာဏ်နဲ့ခန္ဓာနဲ့ဆိုတဲ့အတိုင်းပေါ့တရားတို့ကိုယုတ်သေးစွာယုတ်သေးစွာနာယူကြပါကုန်လို့ယသံယသံဥပဝါဒောယခတိဝါဒေသန္တိဝိသနံယမိစီဝါနုယုဇံဒောရတိနေဝမတန္တိတောဒုက္ခံဒုတိသောလောသဘဂံတိစိနာပတ္တိဧဝမာတိကုတုပေတံပရိဒဏနဝနာမေကရဏိယမထာကုသလေနာယန္တသန္တံပဒံပေသမေသာသေကုသုသံသုသုသာသုဝသောသံဘုဒ္ဓနာတိမာတိသံတုသောသာသုဝရောသာဘဝေသောသာသံဘုကဟုတိသံတိပရိယောသာနိဝကောသာဘဂဝေကုလေကာနံဒုဂေသောနာသာဘုဒ္ဓမစရေကိစီယေနဝိညုပရေဥပဝရေယောဒုက္ခိနဝါခေမိနောဟောတုသဗ္ဗတတံဝန္တုဒုက္ခိတတာဣတိစိမနဟုတ္တိတတဝါဒောရဝါနဝစေသာဒီကဝါယေဝမန္တဝိစိမရတကာနုကတုလာဒိဋ္ဌာဝါယေဝအဋ္ဌာယေဝဒုရေဝသန္တိအဝိဒုရေဘုဒ္ဓဝါသံဃောတိဝါသဗ္ဗတတံဝန္တုဒုက္ခိတတာနာမရောဟံဒီကုပိတာနာတိမေတ္တာခရစိနာကိစေယာရတနာပရိဂာဉာဏ်ဉာဏ်ပညာသာဒုက္ခမိစေယမာတာယတာနိယဗုဒ္ဓမာယုသာဧကဗုဒ္ဓမလိုရေကေဧဝံတွင်သမ္မာဗုဒ္ဓေသုမာနာတံဘဝေရပရိမာဏံမေတ္တာသဗ္ဗလောကသမေမာနာတံဘဝေရပရိမာဏံဩဒံဒုဇာရိယသာဓမ္မာဒံဩဝိရာမတပတံဒိဋ္ဌံသရဏိသိရောဝတယံယဝဒသာဝိရမေတောဣဒံအတေအဋ္ဌေကဓမ္မမေတံဝိရာမေတံမာဟုဒိဋ္ဌိသာနုဝေကမ္မာသီလဝါဒတရေနသံပန္နောကာမေသောဝိယရေနာနာဟိသာဒုက္ခပါတေယဘုနာရေတိလူတန်းပြီးတဲ့လူတန်းဝေယျများမိမိတို့လက်ဝယ်မှာရှိတဲ့လူတန်းဇေယျများအားလုံးအာယုတုကရေစဲတော့ချာဒါကျွန်တော်ပထမဝေလေးအနေနဲ့အကန့်မြောက်အောင်လေးဆိုပြကြပါဗန္တာရဗန္တာရဝိတ္တဒုက္ခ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 သောတနခာယသောတနခာယတိမံတိမံဝတ္တဝါသိကစီဝရံဝတ္တဝါသိကစီဝရံသဗ္ဗရိဝါရံသဗ္ဗရိဝါရံသံဃတ္တာသံဃတ္တာတိမံတိမံဈာတပိတော်တို့သည်ဈာတပိတော်တို့သည်ဉာဏ်ရာဝိသေယမဉာဏ်ရာဝိသေယမ
မြောက်ရန်ဤတန်လေးရတော်လုံးဆောင်သောလုံးဆောင်သောအောင်ကျိုးချမ်းသာအောင်ကျိုးချမ်းသာဖြာဖြာနှင့်ဖြာဖြာနှင့်ဉာဏ်စွာဉာဏ်စွာပြည့်စုံပါစေခြင်းပြည့်စုံပါစေခြင်းဤမှာဤမှာမြတ်သောဤမှာမြတ်သောဝါစုသင်္ကန်းဝါစုသင်္ကန်းချမ်းရန်ချမ်းရန်လုံးဆောင်တော်ကိုလုံးဆောင်တော်ကိုမြတ်စွာဘုရားဤမြတ်စွာဘုရားဤသာသနာတော်သာသနာတော်အနိမတောင်အနိမတောင်ဘုရားကြောင့်ဘုရားကြောင့်အချိန်ခန့်၍အချိန်ခန့်၍ဤနဲ့ပါစေခြင်းဤနဲ့ပါစေခြင်းအကျိုးမှာအကျိုးမှာသစ္စာဉာဏ်သစ္စာဉာဏ်ချမ်းရန်၍ချမ်းရန်၍ရာဇီဖြူရာဇီဖြူဥရံပါဠိဥရံပါဠိပူဇော်ပါဠိပူဇော်ပါဠိရှင်မြတ်တော်ဘုရားရှင်မြတ်တော်ဘုရားသာသုသာသုသာကဲသူရဆရာတွေကိုသင်တယ်အနည်းအနည်းကဲကြတော့ဘိုးဘက်မှာလည်းပဲဆရာတွေရှင်တို့လည်းရှိတာပေါ့ဒီအမလေးကဲလို့နေရပါတယ်ဒီမှာဆရာတို့ဘိုးဘူးဆရာတွေကဒီမှာအနုမောနာတရားနိုင်ဖို့ဖြစ်ပါတယ်ဘုလိုအရှင်ပြတော်ကဆွမ်းစားကြဖို့လည်းကြားရတယ်နော်ဒါပေမဲ့လည်းကြည့်ကြည့်ပြောလိုက်ပါဆရာတို့ဒီမှာတရားများဘုံများသာတရားဒေသနာတော်နိုင်ယူကြဖို့ဖြစ်ပါတယ်ရှိတော့ဘုန်းကြီးကဲတဲ့တည်းဒီရာဘုံသတ္တံသတ္တရှိတဲ့ဘုံဉာဏ်ကနဲ့နာဂတရားနာကြဉာဏ်ကခန္ဓာမိတ်ပေါ်လိုက်တဲ့တရားဟာမှန်တယ်မှန်မှန်တယ်ခန္ဓာနဲ့တိုက်ဆိုင်စစ်စစ်ဘုံဉာဏ်မှန်မြန်တော့လည်းပဲကြိုးရှိတယ်မရှိတယ်ဝေဖန်သုံးတာကျိုးရှိသည်တော်မှာလည်းပဲပစ္စုပန်တန်တရားလောကီလောကုံမိမိဆိုတော့နှစ်ပြာသောကျိုးစီးပွားနဲ့ပြည့်စုံရလားလို့စီစစ်အေးဟုတ်တယ်ဟုတ်တယ်မှန်လဲမှန်လဲကျိုးလည်းရှိတယ်အကျိုးအပြင်လည်းပြီးပြည့်စုံနေဆိုရင်ဒီအကျဉ်းဒီဓမ္မကိုယ်တန်တန်ကိန်းဝအောင်ဖြင့်ကျင့်ကြံကြိုးကုန်အားထုတ်မယ်ဆိုတဲ့စိတ်ဆန္ဒအာတိတာပြင်းပြင်းပြပြနဲ့တရားနာကြသာသနာတော်နှစ်2559ခုနှစ်စင်ကာပူနိုင်ငံကလင်မတီရဇေယမင်္ဂလာဗုဒ္ဓဝိဟာရဘောဂဝိပဿနာဓမ္မပိမှန်ကြီးနိုင်ကျောင်းနိုင်ဆရာတော်ဘူဝိစိတ်တာကိုကြီးမွတ်ထားလေကောင်းစွာဝါစုဝါကတ်တော်မူကြမည်တန်ခါတော်အရှင်သူမြတ်တို့ကဤမှန်ကဖြင့်အချာယာနှင့်တကွာဝါဆိုသင်္ကသက္ကလူတံဘွယ်တွင်တရိယဘွယ်ရာအောင်းမိတ်ဘွယ်ရာကျင်သုံးဘွယ်ရာဟောကြားသည့်ဘုရားတော်ညစွာဘုရားရှင်ဘုရောမြတ်ကြီးဟောကြားတော်မူခဲ့ဓမ္မခန္ဓာများဆရာထားပြုဘုဇဏုံနှင့်တကွာအခုတရားနာလာကြပုံသောအမိဘနိဂုံမောင်မမပေါင်းတို့အားအဘယ်စင်းရဲ့တန်တရာစင်းရဲ့ကကြော့အောင်လော့အောင်ကဲတင်သွားတော်မူတဲ့ကျေးဇူးတော်ရှင်အက္ကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီးခန္ဓာညာရောက်သစ္စာဆိုင်အောင်ဟောကြားတော်ရတဲ့တရားဓမ္မညာဥဒိဋ္ဌာအဲဒီဥပနိဒိယာတိုင်းပဲတရားနဲ့ပဲကျေးဇူးဆက်ကြပါစို့ကလည်းမရိကြောင့်မှလာပြီးပူကြတဲ့တန်းကြဝါဆိုကြတဲ့တန်ခါတော်များဤမှန်ပြီးလူကြတန်းကြအဲလိုလူကြတန်းကြတဲ့အခါဘယ်လိုပုဂ္ဂိုလ်မျိုးကိုယူရမလဲဘယ်လိုပုဂ္ဂိုလ်မျိုးကိုလူရင်ဖြင့်ကျိုးပေးတတ်တယ်လဲဆိုတဲ့ဒေသနာလေးကိုကျေကျေမဟုတ်ပါဘူးချင်းချင်းလေးပဲဟောတယ်ဤဘာနာကဘာမှာလေးစုံမြောက်ပွင့်တော်မူတဲ့ဂေါရမဘုရားရှင်ကသာဝတိပြည်စီလဝန်ကျောင်းမှာပရင်သုံးသာဝတိပြည်ထဲမှာကကောလာဟာလတစ်ခုဖြစ်တယ်။ဘုရားရှင်မပွင့်ငယ်တဲ့ကသူတို့ကိုသူတို့ဘုရားလို့အမိခံဝိနေတဲ့ဒိဋ္ဌိကိုင်း6ခု။ဇောနေကောနေလလဘာတွေပေါ်တယ်သို့တော်လည်းပဲဘုရားရှင်ဘောရမြတ်ပွင့်ထောင်းပေါ်ပေါက်လာတော့မှတရားစစ်တရားမှဘုရားစစ်ဘုရားမှသံဃာစစ်သံဃာမှပူတို့ရတော့ဘုရားဒေသနာရိညအပုံမိတဲ့ညိတ်နိဗ္ဗာန်မျက်မှောက်ပြုတော့ရသော်ဘုရားသာသနာတော်မှာလူရတန်းကြမဲ့ပုဂ္ဂိုလ်
သရတရားကြည်ပြူတဲ့ပုံကိုယ်တွေများပြီးသူတို့စီမှာလက်လာပါတယ်ဆုံးပေါ်တယ်ပရိသတ်တွေနဲ့နဲတော့သူတို့ကအရှက်ကြီးပြောတယ်သူတို့ရဲ့အခေါ်ပေါ့လေယဟန်ကြီးဂေါရမကသူ့ကိုလှူမအကျိုးပေးမယ်ဒီလိုပြောလို့ဆိုလို့ရှိတော့သူ့စီလက်လာပါတယ်ပေါ့ပရိသတ်များတမန်တော်ပုဂ္ဂိုလ်ကိုလှူရင်ကျိုးမပေးဘူးဒီလိုပောက်ခတ်တတ်တဲ့အတွက်တို့စီမှာစွန့်နေကောနေရငဲကုန်တာပရိသတ်တွေရော့ဒါဒီယဟန်ဒီဘောရမကသူ့ရဲ့တပည့်သားကြီးတွေကိုလူမသာနေကြိုးများတယ်။အဲ့လိုနဲ့ကိုယ့်ဘက်ကိုရက်တဲ့အတွက်သူ့တပည့်သားကြီးရှင်သာရိပုတ္တရာတို့ရှင်မောက္ကလံတို့အစရှိတဲ့ပုဂ္ဂိုလ်တွေလက်လာပါတွေပေါ်နေတာ။တပည့်သားရဲ့တပည့်သားကြီးတွေကိုလူနေအလကားပဲအကျိုးမရှိဘူးလို့ပုဂ္ဂတ်ပြောဆိုတဲ့တွင်တို့စီကြတော့ပိဋကကနဲနေတာလက်လာပါကနဲနေတာဆိုပြီးသုံးတာဒိဋ္ဌိကဒီစကားတရင်ကိုဟောကောလာဟာလကိုသာဝတိတည်တဲ့ဖြန့်တယ်ဒါနဲ့တန်ကြီးအုပ်ချုပ်မင်းလောက်တဲ့ကောလာမင်းကြီးကဟောဘာသာတွေမတူတဲ့ပုံကိုယ်တွေယူတွေမတူတဲ့ပုံကိုယ်တွေပေါင်းဖွဲ့ပြီးတက္ကလာနေကြရတဲ့တန်ကြီးမှာဒီလိုသားတစ်ပါးနဲ့တစ်ပါးနဲ့ပုဂ္ဂတ်ပြောဆိုကြခြေဆိုရင်အကြီးကြီးမငင်းစုံပဲဖြစ်မယ်တိုင်းကားပြီးပါသူကအောင်ကြမှုတွေဖြစ်လာနိုင်တယ်အကယ်လို့များဒီတရားကိုဒီစကားကိုဘုရားရှင်ပေါ်တော်မြတ်ဟောတာဟုတ်ပြီလားမဟုတ်ပြီလားစုံစမ်းမှပဲဆိုပြီးဘုရားရှင်ထံဟောတယ်လားမင်းကြီးကဒီကောလာဟာလာစကားနဲ့ပတ်သက်ဘုရားဟောလိမ့်လားမဟောလိမ့်လားလာပြီးမေးတယ်လို့ခိုင်းရတယ်ဒါနဲ့ဟောတယ်လားမင်းကြီးကဘုံတော်တော်တရားကြီးမြတ်တယ်များစွာဘုရားရတဲ့ရွာတဲ့တော့ဟောလာဟာလာကရှိတယ်ဟိုဒိဋ္ဌိကိုင်းတွေကတို့ဒီမှာသောကလလာပါရင်းနဲ့ပရိသတ်တွေနဲနေတာအကြောင်းရှိတယ်အဲဒီအကြောင်းကတော့လေးပေါင်းသောစကားဘုရားဟောတယ်ငါလူမကြိုးပေးတယ်သူများလူကြိုးမပေးဘူးနံပါတ်၃ငါတပည့်လူမကြိုးပေးတယ်နံပါတ်၄သူများတပည့်လူရင်ကြိုးမပေးဘူးကိုယ့်ပဲကိုယ်ရဲ့သူများပုတ်ခတ်တဲ့စကားဘုရားဟောတယ်ဆိုဟောလာဟာလာဖြစ်ပါတယ်ဗျာအဲ့တော့အဲ့ဒီစကားများဘုရားရှင်ကိုတော်များဟောတော်မူလေသလားလို့ဘုရားကိုမင်းမြန်တဲ့အခါတရားကြီးမညာလေးတဲ့သောကလက်လာပါတဲ့ခန္ဓာကလက်ဝယ်ပိုင်ပိုင်ယာပိသားဖြစ်တဲ့ဈာန်စည်းစိမ်ကိုတော်ဆွန့်တယ်ငါဘုရားကိုငါဘုရားလူမှကြိုးပေးမယ်ဆိုပြီးမသေးချာမရင်ရတဲ့လက်လာပါကိုကိုယ်ပဲခေါ်ယူပြောယူထုံရှိရောဘုရားအဲ့မရရင်ကောငါလူမကျိုးပေးမယ်ဆိုစကားမျိုးကိုယ့်ဘက်ကိုရက်တဲ့စကားမျိုးပြောသလားမပြောဘူးလားပြောပါဦးဗျာမပြောဘူးလို့မှတ်ရမယ်အဲ့ဒါအပြင်ကိုပဲတပည့်သားကိုလူရင်ကျိုးမပေးဘူးဆိုတဲ့စကားလဲငါမပြောပါဘူးကွာလို့ဘုရားကငင်းချက်ထုတ်တယ်ငင်းချက်ထုတ်တော့ဘောဓလမင်းကြီးကဩဘုရားရှင်ကိုတော့ပြောတော့ငါပြောပြီတော့တကယ်တိတိဆိုင်ဆိုင်မေးလိုက်တော့မှကြည့်ရပြီပြောတယ်လို့စိတ်ထဲမှာထင်လို့ညနာမသားမယာဖြစ်နေတာမြင်တော့မရဆက်ဟောတယ်သူတစ်ပါးအလိုကိုမတားတာအပြစ်၃မျိုးမြင်လို့အံတယ်၃မျိုးမြင်လို့သူများအလိုကိုမတားတာမောင်ကျူကမောင်နှမကိုထိုးနေတဲ့အခါဦးစင်းကလည်းဥပမာကြားတဲ့ကမလူနဲ့အကျိုးမပေးဘူးလို့တားလိုက်ရင်မောင်ကျူလုံးမဲ့ကုသိုလ်ကိုဖျက်ဆီးရရောက်တယ်မောင်ကျူလုံးမဲ့ကုသိုလ်တရားကိုဖျက်ဆီးရရောက်ရင်အဲ့ဒီပုဂ္ဂိုလ်ကဖြစ်လျာမှာပဲကုသိုလ်လုံးလို့အဖြစ်စီအနှောက်ရှင်အဟံတာနဲ့တွေ့ရတတ်တယ်။ဒါကြောင့်သူတစ်ပါးကိုလူရင်ကျိုးမပေးဘူးဆိုတဲ့ကငါဖျားမဟောတာလို့ညရှင်ဘုရောမြတ်ကမွတ်တော်ပြောတယ်။တရားရည်မြေရှင်ဒုတိယအပြည့်ရှိတယ်။မောင်ကျူကမောင်နှိလူမဲ့ဒိဋ္ဌာမောင်နှိရမဲ့ဒိဋ္ဌာအဲ့ဒါကိုမလူပါနဲ့ကျိုးမပေးဘူးအလကားပါပဲလို့ပြောရင်မောင်နှိရမဲ့လက်လာပါလို့ဖြစ်စီရရောက်တယ်။အဲ့လိုပုံကူမျိုးဟာသမယတခွင်ကျင်လေတဲ့ကတူတော့အကျိုးပေးတဲ့အနေနဲ့ကိုရမဲ့လက်လာပါဟာတနည်းနည်းနဲ့ပိတ်ပင်ဒါစီခြင်းခံရတတ်တယ်။ဒီအပြစ်ကိုနေလို့သူတစ်ပါးကိုလူရင်ကျိုးမပေးဘူးဆိုပြီးသူတစ်ပါးကိုပုတ်ခတ်ဆော်ကားတဲ့စကားငါဘုရားမဟောတာလို့ဘုရားရှင်ကကောသလမင်းကြီးကိုမိတ်တယ်။တရားရင်မြင့်ရှင်တတိယမြောက်အဖြစ်ရှိနေတယ်။မောင်ကျူကမောင်နှိကိုလူမဲ့ဒိသကိုဦးစင်းကရားတဲ့ကဝန်တိုင်းမောင်ကျူရောမောင်နေရောအောင်မောင်ကျူကလည်းကို့ရှိတဲ့ပတ်စံလေးရှိတော့ကို့ရှိတဲ့လူပဲပြည်စည်းရှိတော့ဒူရာများဥဇောတိကဝံမိတ္တကလာကပြည့်ညပြည့်လုပ်တယ်ဒီလိုစကားလေးများပြောတဲ့အတွက်သူတစ်ပါးအမှုကိုဖျက်ဆီးတဲ့ပုဂ္ဂိုလ်ဟာကို့ဂုံသိက္ခာကိုဒုဖြူရာရောက်ပါပါအဲ့ဒီအပြစ်သုံးငင်းတဲ့အတွက်
သူတစ်ပါးကိုလွှင့်ရင်ကြိုးမပေးဘူးအလကားပဲလို့သူတစ်ပါးကိုပုတ်ခတ်ခြင်းရှိခဲ့တာလို့ဘုရားကမိန့်တယ်ဘောဓနာမင်းကြီးကဒီစကားလေးကိုကြားရတဲ့အခါဘုရားရှင်ကိုယ်တော်မြတ်ဒေတို့မေးလို့တော့မရနိုင်ပါဘူးဥပ္ပတ္တမီနဲ့ဒီစကားများဘုရားဟောလီသလားမဟောလီသလားလို့ဥပ္ပတ္တမီနဲ့မေးအောင်မယ်ဆိုပြီးနောက်ထပ်မေးခွန်းတစ်ခုပေးတယ်ဘုံတော်တော်နေရာကြီးမြတ်တော်မူတဲ့မြတ်စွာဘုရားဒီလိုဆိုရင်တတိတော်ဘသူ့ကိုဘုရားမလဲမေးလိုက်တကယ်လို့သာဘုရားရှင်ကိုယ်တော်မြတ်ကငါလူသူများမလူနဲ့လို့အရင်ကပြောယူထုံးချိခဲ့တယ်ဆိုရင်တတိလက်လုံးနဲ့ငါလူပေါ့ကွာတို့ဗုဒ္ဓဘာသာလူပေါ့ကွာလို့ဒီစကားထွက်လာလိမ့်မယ်လို့ကြီးမှန်းပြီးစကားထောင်ကျောက်စင်တဲ့အနေနဲ့ရှင်များတပည့်တော်ဘုလို့လူရမလဲလို့မေးလိုက်တယ်မေးလိုက်တော့ဘုရားရှင်ကိုယ်တော်မြတ်ရိုးရိုးရှင်းရှင်းနဲ့တရားတော်ရင်းကြီးရှင်းကိုကြည့်ယူတဲ့လူကိုသူပါပါရဲတော့ကိုကြည့်ရဲကိုလူပါငါလူပါလို့ပြောသလားပြောပါဘူးဗျာတပည့်သားကြီးကလေးကိုလူပါလို့ပြောသလားပြောပါဘူးဗျာတဏ္ဍာရီကြောင့်ကိုလူပါလို့ဒီလိုကိုဆိုသလားဆိုပါဘူးဗျာငါဗုဒ္ဓမြန်မာဘုန်းတော်ကြီးတွေကိုလူပါလို့ဒီလိုမျိုးဟောလည်းပဲပုပ်ကိုဆွဲဂိုင်းကနာဆွဲနဲ့ဟောသလားမဟောပါဘူးဗျာကိုကြည့်ရဲလူကိုလူလို့ပြောလိုက်တယ်ဟုတ်တယ်တရားဒဂမတို့အလုံးမျိုးမြင့်မြတ်တဲ့ကိစ္စမျိုးခဏထားအိမ်မှာရှိတဲ့ခွေးကလေးကိုမုံကျွေးတာတော့ကိုကျွေးတဲ့မုံကိုကိုချစ်တဲ့ခွေးကလေးစားရရင်ရင်ထဲပဲနဲ့တော့ချီးကျူးပါပဲခင်ဗျာကိုမချစ်တဲ့ခွေးလေးအရင်လာစားတယ်ဆိုစိတ်ထဲမှာကန့်ကွက်ချင်ပါတယ်အဲ့ဒါကြောင့်ဟိုတဲ့တန်းတဲ့ခါမှာကိုကြည့်လူတဲ့ကိုလူလို့ခင်ဗျားကပုပ်ကိုဆွဲဂိုင်းကနာဆွဲမပါပဲရိုးရှင်းစွာဖြေကြတော့ဒါနဲ့ဘောဓလမင်းကဒီစကားနဲ့တော့မရဘူးတဆင့်တက်မေးအောင်မယ်ဒါဖြင့်ရှင်ဗျာဘယ်ပုဂ္ဂိုလ်ကိုလူရင်အကျိုးပေးတမ်းလဲဗျာဘုနာမေဘုန်းနဲ့သုံးသလားသုံးပါဘူးဗျာသူကအကျိုးပေးတမ်းတာဆိုတဲ့စကားနဲ့ပါတယ်ပါလာတော့ဘုရားရှင်ကိုယ်တော်ကတရားတော်ရည်ညည်ရှင်ဘုနာမေတဲ့မေဘုန်းနဲ့ကိုမေခုတ်ပြီမေတဲ့မေဘုန်းကရွယ်ချက်ချင်းနဲ့ကြွယ်ပြားချမ်းသာတယ်ဘယ်ပုဂ္ဂိုလ်ကိုလူရင်အကျိုးပေးတမ်းလဲဆိုရင်ငါဘုရားရှင်ပဲဒီငါလုံတဲ့ပုဂ္ဂိုလ်ကိုလူအကျိုးပေးတယ်ဘယ်လိုပြောပါလဲသီလလုံးနဲ့ကိုယ်ကိုယ်ပြုလို့ရတာပါလေခင်ဗျာကလေးမကြီးကြောင့်ပူပါလို့တို့ပါတယ်ပါပါဘူးခင်ဗျာတို့မြန်မာလူမျိုးတွေပူပါလို့ဟောပါသလားမပါပါဘူးခင်ဗျာခိုင်းကနာအစွဲပါသလားမပါပါဘူးခင်ဗျာသီလလုံးနဲ့ပုဂ္ဂိုလ်ကိုလူတဲ့ကျိုးပေးတယ်ဥပမာတစ်ခုပြောတယ်တရားတော်ကမှတော့ချွေးနဲ့စားနဲ့လာပြီလူတဲ့ကဥစဉ်ကနေပြီးတကရာတရားတော်ကမှဘာနာတိဘာနာဝေရမိတိတ်ခါဗရံသမารီယာမိသူများတဲ့မတတ်နဲ့ဥစဉ်ကပြလာပေးပေးနေရင်ဥစဉ်ကရှင်လေးတက်တွေ့လို့တော့ဗတ်ဆိုပြတယ်။သူများတော့ဒီသူများအသက်မတတ်နဲ့လို့ပြောတယ်။ဥစဉ်ကိုယ်တိုင်ကသူများအသက်ကိုဗတ်ဆိုတတ်မိတယ်ဆိုရင်လာလူတဲ့ပုဂ္ဂိုလ်ရင်တဲ့ဘယ်နဲ့။ဖြေကျေနပ်မလား။ကျေနပ်ပါဘူးခင်ဗျာ။အစကမပြောပေမဲ့ရင်ထဲကတော့အာဝေဖန်တဲ့သဘောကြီးကဲရတဲ့ဘောဒီမလာဘူးလားမလာပါဘူးခင်ဗျာချိန်တတ်တာလားမချိန်တတ်တာမချိန်တတ်ပါဘူးခင်ဗျာမချိန်တတ်တာဒေါသဒေါသဟာအကုသို့ဟာအမဲချွေးနေစားနဲ့လာလူတဲ့အဖြူမှာအမဲမရောဘူးလားရောပါပါခင်ဗျာလူကံပုဂ္ဂိုလ်ကဘာမလုံလို့ဒီလားမလုံလို့ပါခင်ဗျာဘုရင်ကပြောတာရှင်းရလားရှင်းပါတယ်ခင်ဗျာဒါဖြင့်ဒီလားလုံတဲ့ပုဂ္ဂိုလ်လူရင်စိတ်နေစိတ်ထားကကြည့်နေတယ်ဒီလားမလုံတဲ့ပုဂ္ဂိုလ်လူမိတယ်ဆိုရင်ကိုဘယ်တော့ဒီပဲချွေးနေစားနဲ့ဖြူဖြူစင်စင်ရတဲ့ပစ္စည်းလူစေဘုံတော့တပည့်သားအနေထားကိုစိတ်မထားတတ်ရင်အမေရောတတ်တယ်။အကျုံနယ်မဲနဲ့ရောမှာတော့ဒီလိုအကျိုးပေးသန်းအောင်မလား။တော်ပါဘူးခင်ဗျာ။ဘုရားရှင်ကိုတော်မြတ်ကအကျိုးပေးသန်းခြင်းရင်တိသာဆိုတဲ့ပုဂ္ဂိုလ်ကိုရွေးချယ်။ဒီလိုမိတ်ပါတော့။အဲ့တော့ဘောဓရမင်းကတဆင့်တက်ပြီးပြောတယ်။ဒါဖြင့်ရှင်မြာတိလလုံတဲ့ပုဂ္ဂိုလ်ကြီးအတူတူကြီးဆိုရင်ဘယ်ပုဂ္ဂိုလ်ကိုလူရင်ပိုးပြီးအကျိုးပေးသန်းမလဲ။နောက်တဆင့်တက်ပြေးလိုက်တယ်။ကိုယ်လုံးကဒီလားလုံးနေတယ်ဆိုအဲ့ဒီကဘသူ့ကိုရွေးပြီးတွင်ကျိုးပြီးတမ်းမလဲထားပေးလိုက်။ထားပေးရတော့ဘုရားရှင်ကိုတော်မြတ်ကငါးပါးဖယ်ထားတဲ့လူကိုလူကျိုးပြီးပို့တမ်းတယ်။ဒီစကားမှလည်းငါလူပါလို့မပါပါဘူး။ငါတပည့်သားကြီးတွေလူပါလို့မပါပါဘူးခင်ဗျာ။အလုံးအမတန်ကိုပဲဂိုင်းကနာအစွဲပုပ်ကိုဆိုတတ်တရားဒိဋ္ဌိကျင့်စံတော်မူတဲ့ဘုရားရှင်ကိုမှတ်ရမယ်။ဟုတ်ပါဗျာ။ဒီကလုံတဲ့သူချင်းချင်းဆိုရင်၅ပါးဖင်ထားတာလေ၅ပါးဆိုတာနိဝရဏတရား၅ပါး။ဗာတရား။နိဝရဏတရား၅ပါးပါဗျာ။ခတ္တတို့ပြောမယ်ကလေးတွေအကုန်လုံးလည်းမပြောနိုင်ဘူးတဲ့ဆရာတော်ကခတ္တတို့လေးပဲချိန်ရောက်ပါမယ်။ဆိုတော့နောက်တစ်ခွဲ့နောက်တစ်ခွဲ့ကြီးလာမယ်လေ။လူလေးရှိတယ်လို့ထင်တယ်လို့ဥစဉ်လည်းဒီရိုက်ရသားရဲ့
အထာသဘောကိုမသိတော့ခတ်တူတူလည်းပြောမယ်။ကာမစ္ဆာနာနိဝရဏဆိုလောဘ၊ဇာဘာရနိဝရဏဆိုဒေါသ၊ယတင်ကဖြစ်ဖြစ်ဖယ်ထားရတယ်။ဘာပဲပဲနဲ့များလူမယ်ဆိုရင်ဥပမာတဂါရကမတော့ချွေးနေတာနဲ့လား။ကုသင်းကကာမစ္ဆာနာနိဝရဏမဖယ်ထားတော့လောဘချင်းတယ်။သင်္ကန်းလေးကန့်ချင်။သင်္ကန်းရတယ်ကြားလိုက်တာဒါမျိုးတော့ငါကမဝိတ်ဘူး။ကောင်းတာလေးမှငါဝတ်တာဘယ်လိုအမျိုးစားညာလိုအမျိုးစားလိုများလောဘစိတ်ကလေးနဲ့များပြောမိတယ်လောဘစိတ်ကလေးနဲ့များပြုတ်ငုံမိမယ်ဆိုရင်ဒကာဒကာမတို့ကကို့အဖြစ်မစားရမတော့ရချွေးနေစားနေတာသူကဒါညံ့နေဘဝကောင်းတယ်ဆိုကောင်းတာညောနေရင်စိတ်ထဲပဲနေတယ်ကောင်းပါ့ဗျာမကောင်းဘူးဆိုအလွန်မတန်ယဉ်ကျေးတဲ့စကားနဲ့ပြောတာကျွန်တော်ယဉ်ကျေးတဲ့စကားနဲ့ပြောတာစိတ်ထဲကတော့ကွက်သွားတာမကွက်ဘူးလားကွက်တာမှတ်ပါပါတယ်ဗျာရှင်ဘောမသိဘူးလားသိရတာသိပါတယ်ဗျာအချူမှာပါရောလားအပေရောပါတယ်ဗျာအပေသားကရှင်သတ်ရင်သတ်သီလကျိုးသလားကျိုးပါဗျာဒါပေမဲ့ကာမစ္ဆာနာခေါ်တဲ့လောဘကိုတရင်ငါအားဖြင့်ဖယ်မထားတဲ့အခါလူရတဲ့ပုံပေါ်မှာတကယ်ကိုပဲစွန့်စွန့်ဆာဆာနဲ့လူရပင်နဲ့အကျိုးမေးများတယ်လားမနဲ့တော့မများပါဘူးဗျာနောက်တစ်နည်းပြောမယ်နိဗ္ဗာန်တရားထဲမှာထိနာမိတ်တာငိုက်တာဆိုတော့ဒကာဒကာမတို့ကလူမလို့ဆိုပြီးလူကြတန်းကြကဘာသောပုဂ္ဂိုလ်ရေစက်ချတရားဟောနေတယ်ဦးစင်းကဇာခနဲ့ဇာခနဲ့နဲ့နိုင်ပြဘယ်နဲ့ဒီမစိတ်ချက်ကောင်းပါတို့ပြင်ပါမနဲ့အာယုံလေးအာယုံဆုံးလေးကပ်ဖို့တယ်မနဲ့၃နိုင်ကြောင်ရထားပြီးတကလားအေးဟိပြက်ပြီးတကလားချက်ရပြုတ်ရတယ်သူ့မနဲ့၆နိုင်ကြောင်ဖုတ်ပြက်ခါပြီးထလာတဲ့လူကနိုင်နေတယ်ဘာသာကမပြောတော့လဲရင်ထဲမှာရင်ထဲမှာရင်ထဲမှာမပြောဘူးလားဟုတ်ပါတယ်ဝေယံကြရင်သဘောတူတဲ့ပုဂ္ဂိုလ်ချင်းဆိုပါဇက်ကတော့အတင်မပြောမိဘူး။ပြောပြပါဘူး။ရှင်လာမဲလေလား။မဲပါဗျာ။ဘုရောလူဝါယသနဲ့အမဲရောတာတပည့်သားအဟုလူကံပုဂ္ဂိုလ်ကနိဝရဏတရား၅ပါးဖယ်ထားလို့လားမဖယ်ထားလို့လား။ဖယ်ထားလို့ပါဗျာ။အဖြစ်တကားတော့နိဝရဏတရား၅ပါးဖယ်ထားတဲ့လူကိုဖယ်ထားတဲ့ပုဂ္ဂိုလ်ကိုသူရင်အကျိုးပေးတန်တယ်လို့ဘုရားဟောတာမမှန်ဘူးလားမှန်တလား။မှန်ပါတယ်ဗျာ။သူပြောလိုက်တဲ့စကားထဲမှာအရုဘုရားဘာသာကိုသူပါလို့ဒီလိုမျိုးကွက်ကွက်ကလေးပြောတာပါလားပါပါဘုရားဒီကညာကျေပြောရင်ငါတို့ကြောင့်ငါတို့လူမျိုးဒီလိုမျိုးကွက်ကွက်ကလေးပါလားပါပါဘုရားအမတန်အမြော်မြင်ကြည့်ပြီးတကလားဂိုင်းဇွဲကနဇွဲပုပ်ကိုဇွဲကင်းတော်မူတဲ့ဘုရားရှင်လို့အာယုံပြုပြီးကြည်လို့စေခြင်းတယ်ပါပါဘုရားဘုရားရှင်ရလားရှင်ပါဘုရားတဆင့်တက်ပြီးတကလားဒီလိုပြောလို့တော့မရဘူးတဆင့်တက်ပြီးမေးအောင်မယ်ဆိုပြီးတော့ဘောဓလမင်းကြီးကမေးတယ်ရှင်ဘုရားဒါဖြင့်သင်္ခါရလည်းအတူတူလုံးပါတယ်နိဝရဏတရား၅ပါးလည်းဖယ်ထားပါတယ်အဲ့လိုပုဂ္ဂိုလ်မျိုးတွေမှာဘယ်ပုဂ္ဂိုလ်ကိုတွေ့ရင်ပိုပြီးအကျိုးပေးသင့်မလဲဘုရားတဆင့်တက်ပြီးထပ်ပေးလိုက်တယ်အကုန်လုံးကဘာလုံးလဲသင်္ခါရပါတယ်ဘုရားနိဝရဏတရား၅ပါးလည်းဖယ်ထားတယ်အဲ့လိုပုဂ္ဂိုလ်တွေမှာဘယ်လိုလူမျိုးရွေးရမလဲဘုရားတကယ်လို့များဘုရားရှင်ကိုတော်မြတ်ကပုဂ္ဂိုလ်ဆွေးနာရှင်ပါဠိဘုရားလူလိုက်ပါလားအာနန္ဒာလူလိုက်ပါလားစကားတစုံတစထွက်လီမလားလို့ကောသလမင်းကြီးစုံစမ်းတဲ့စကားမေးပြန်တယ်လို့ပတ်စီခြင်းတယ်သဘောပေါက်ရလားပါပါပါဘုရားအဲ့တော့ဘုရားရှင်ဘုရားများယေမြင့်ရှင်တင်လာလဲလုံနေတဲ့နိဝရဏတရား၅ပါးကိုလည်းဖယ်ထားတဲ့ပုဂ္ဂိုလ်ချင်းတူးနေရင်၅ပါးသောတရားလက်ဝဲထားတဲ့ပုဂ္ဂိုလ်ကိုသူကဝယ်ပူပြီးကြိုးပေးတန်းတယ်ဘယ်၅ပါးလဲလို့မေးအရိယာတို့ညံ့လို့တဲ့အရိယာတို့ဉာဏ်လို့တဲ့သမာဓိအရိယာတို့ဉာဏ်လို့တဲ့ပညာမဲ့ဖို့ဘာနှခုတော့၅ပါးပါဘုရားအဲ့ဒီ၅ပါးရှိတဲ့ပုဂ္ဂိုလ်လူကျိုးပေးတယ်လို့ပြောတယ်အရိယာတို့ဉာဏ်လို့တဲ့သီလဆိုတာပညာနဲ့ရှင်ပြီးစောင့်ခင်းတဲ့သီလကိုပြောတာသူများပြီးလိုက်လို့ယူလိုက်ရတဲ့သီလမျိုးမဟုတ်ဘူးအပေလေးပါးနဲ့၆မြတ်မိတ္တကာလကိုကိုကိုကျင်သာတိုက်မိတ္တကာလဒိဋ္ဌံတင်ပြီးလုပ်တဲ့သီလမျိုးလည်းဟုတ်ပါဘူးဥပမာပြောမယ်ဂျဘိုးလေးကလာကြိုက်တယ်ရှင်လေးကလာကြိုက်တယ်သူသွေးလဲဟွာကိုကိုက်နိုင်ပြီရဲ့မကိုက်နိုင်လို့သူ့နှုတ်ကလေးနဲ့ခွာလိုက်တာနဲ့ဖတ်တာချုပ်တော့ရာကြီးရာကြီးဝေဒနာလဲချုပ်တယ်အဲဝေဒနာမြဲရဲ့မြဲပါဘူးဘယ်လိုသိတာတခြားကပညာပညာပါဗျာဘယ်လိုပညာအကူလေးနဲ့ရှင်လေးလာကြိုက်တယ်ဂျဘိုးလေးလာကြိုက်တယ်ကဒီကြိုက်လို့ရားနေတဲ့ဝေဒနာလဲဖြစ်ပြီးပြတ်မှာပဲသတ်စရာမလိုဘူးဆိုတော့သီလမလုံးဘူးလားဟုတ်ပါပါဗျာသီလကသူများစီဘဝတောင်းရတဲ့သီလဟုတ်ရဲ့လားဟုတ်ပါဘူးဗျာသီလကဇွတ်ပေးပြီးတက္ကလာမင်းသီလယူရမယ်ဆိုဇုတ်ပြီးလို့စောင့်နေသီလတော့ဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာတို့ရဲ့ဝိပဿနာပညာနဲ့ရှင်ပြီးစောင့်ထိန်းနေသီလအဲ့ဒီသီလမျိုးရှေ့ရင်လည်းလုံတယ်ဝယ်ရလည်းလုံတယ်
ရှိတယ်နဲ့လုံနေပါတယ်တို့ခွဲရတယ်လို့ပါတယ်အဲ့ဒီဉာဏ်မျိုးအရိယာတွေဉာဏ်လို့တဲ့သီလလို့ပြောတာအဲ့ဒီသီလရဲ့သမာဓိရဲ့ပညာရဲ့မဲ့ရဲ့ကိုယ်ရဲ့အရိယာမဲ့အရိယာမဲ့ကိုပြောတာနော်သောတာပတိမတ်တို့သရဂါမိမတ်တို့ပေါ့နော်မဲ့ဒီပေါ်လေအဲ့၅ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လူအဲ့ဒါအကျိုးပေးသင်တယ်လို့ခင်ဗျားကမဟုတ်ဘူးလားဟုတ်ပါရဲ့ဗျာအဲ့ဒီပြောတဲ့စကားအစင်ဆက်ထဲမှာငါလူပါလို့ပါသလားမပါပါဘူးဗျာနော်အင်မတန်ကိုစကားပရိရဲ့ကျွဲဝစွာနဲ့ခင်ဗျားရှင်ပေါ်တော်ဗျာဟောတော်မူတယ်ဒီစကားကိုမှဖြစ်လို့ဘဝတည်းလို့မေးရင်တရားမို့လူတဲ့တန်းတဲ့ခါမှာအကျိုးပေးပူ၍ပူ၍တန်ခြင်းရင်ဒီလိုဒီလိုပုဂ္ဂိုလ်မျိုးကိုသူရတယ်ဉာဏ်ပေးကျင်တာတစ်ချက်ဉာဏ်ပေးကျင်တာတစ်ချက်နောက်တစ်ချက်ကဘယ်ပုဂ္ဂိုလ်မဆိုတစ်ချိန်မှာအလူပေးပုဂ္ဂိုလ်ဖြစ်ပြီးတစ်ချိန်မှာအလူခံပုဂ္ဂိုလ်ဖြစ်နေတယ်လို့ဥပမာအားဖြင့်မိဘဟာသာသမိငယ်တော်ကသူကမုံဘိုးတွေဘာတွေပေးပညာသင်သိတွေပေးတော့အဲ့တော့မှသူကအလူပေးပုဂ္ဂိုလ်သာသမိကအလူခံပုဂ္ဂိုလ်သာသမိကကြီးတာသာသမိရဲ့အရေးကိုမိနေရတဲ့ကသာသမိကအလူပေးပုဂ္ဂိုလ်မိဘကအတုကံပုဂ္ဂိုလ်ပါဗျာအတုကံပုဂ္ဂိုလ်ဆိုတော့တရားတော်ကတော့ဘုရားတရားသံဃာလို့ထင်လို့မဟုတ်ပါဘူးသူတစ်ပါးပေးတာကန်းတာကိုကိုကလက်သင်ခံလိုက်တာမှသမျှဘာပုဂ္ဂိုလ်ကြီးအတုကံပုဂ္ဂိုလ်ပါဗျာဒါဖြင့်ကိုကအလူပေးပုဂ္ဂိုလ်ဖြစ်တဲ့အခါအကျိုးပေးသံအောင်ပုဂ္ဂိုလ်ရွေးရတယ်ကိုကအလူကံပုဂ္ဂိုလ်ဖြစ်တဲ့အခါလူတဲ့ပုဂ္ဂိုလ်ရဲ့အကျိုးများအောင်လို့သီလလုံရတယ်၅ပါးဖယ်ရတယ်၅ပါးလက်ကင်ရအောင်ကြိုးစားရတယ်ဉာဏ်တော်ရရှင်းရတာရှင်းပါရဲ့ဗျာဉာဏ်သက်ရွယ်ကြီးရင်ကြတယ်မိဘများပါကြတယ်သာသမိများရဲ့လှုပ်ရှားများကိုကိုကနေမဲ့သာသမိရဲ့ပြုစုပြုရမှုကိုလက်သင်ခံနေကိုကအလိုခံပုဂ္ဂိုလ်ကိုကပါတော့ဉာဏ်ပုဂ္ဂိုလ်ပါဗျာဥပ္ပိမတုံးပေမဲ့သင်္ကန်းမယုံပေမဲ့ဘာပုဂ္ဂိုလ်ဉာဏ်ပုဂ္ဂိုလ်ပါဗျာဉာဏ်ပုဂ္ဂိုလ်ဆိုတော့အလူပေးပုဂ္ဂိုလ်ကျိုးများအောင်ရွတ်ဆောင်ဖို့မလိုဘူးလားလိုပါရဲ့ဗျာမိဘများဘာလုံးများရမယ်ဘုရားတရားပါဗျာ။ဒီဝရဏတရား၅ပါးဘာလို့ထားရမလဲ။ဘုရားပါဗျာ။ကိုဘက်ကနေပြီးတန်ခါလာပြည့်စုံအပ်တဲ့၅ပါးလည်းပြည့်စုံအောင်ကြိုးစားဖို့ဘုရားပါဗျာ။အဲ့လိုကြိုးစားလိုက်တဲ့အခါကို့အမိပြုပြီးတော့သာရီသမီးတွေတငယ်ချင်းမိတ်ဆွေတွေအားလုံးအကျိုးများတာပေါ့။ဒါကြောင့်ကိုကလူဒီအခါပဲဖြစ်စေကိုကအလိုခံဒီခါပဲဖြစ်စေဒီဒီနနာလေးနှလုံးသွင်းပြီးမြင့်မြတ်စင်ကြဲတဲ့ပုဂ္ဂိုလ်လူပြီးတော့ကိုကကြိုးပေးတန်အောင်ကြိုးဆောင်ကြကိုယ်ကအမှုခံရတဲ့အခါလေတစ်ဖက်သားအကျိုးစီးပွားများပြားဖို့အတွက်ဘုရားပေးတဲ့အတိုင်းပဲဘုရားဆုံးပါတဲ့စကားအတိုင်းပဲသီလလုံးပြီး၅ပါးပဲပြီး၅ပါးပြည့်စုံအောင်ကျင့်ကြံကြိုးပမ်းအားထုတ်ခြင်းအပြင်အလူပေးအလူကံနှစ်ဘဝစလုံးမှာဘုရားအလိုတော်ကြအောင်ကျင့်သုံးနေခိုင်းကြစီကုန်သတည်းသာဓုသာဓုသာဓု